အပြိုဘားကြောင့်နဲ့ပြက်စီးသွားကြရတဲ့မြန်မာတမိုင်းအမွေနေဝင်ဦးပိန်တရာကြီးဒီနေ့မှာတော့ Top Magazine ပရိသတ်ကြီးတွေအတွက်လွန်ခဲ့တဲ့သတင်းကြိုးသားပြည်နေတော့ကလူဝိတ်ကိုမခံနိုင်ပဲအခဏခဏကျိုးပြက်သွားရတဲ့ဦးပိန်တရာကြီးအကြောင်းကိုပြောပြပေးကြပါရစေ။မြန်မာနိုင်ငံကလူတွေဟာခါကြီးရကြီးတွေမှာဆိုရင်အထင်ကြီးနေရာတွေမှာသွားပြီးတော့ဆုလေရှိပါရစေ။အကြောင်းရင်းကိုပြောပါဆိုရင်တော့မဲမဲရရမရှိပဲဖျားသွားကြောင်းတဲ့ကုသိုလ်ယူရာထပ်ပို့ပြီးပေါ်ပင်သဘောမျိုးနဲ့လှုပ်ရှင်နေကြတာဖြစ်ပါရစေ။အခုလိုလိုရကြောင်းပဲမြန်မာနိုင်ငံကတမိုင်းဝေယမွေနှစ်တရာကြီးဖြစ်တဲ့ဦးပိန်တရာကြီးဟာအခဏခဏထမှန်ကျိုးပြက်သွားကြရပါရစေ။ကဲဒီနေ့မှာတော့အဲ့ဒီအကြောင်းလေးကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအနေနဲ့ကတော့ဥပိန်တရာလို့ပြောရင်မသိတဲ့သူရှိမှမဟုတ်ပါဘူးဥပိန်တရာကြီးဟာမန္တလေးတိုင်းအမရပူရမြို့နယ်တောင်တမန်အင်းကြီးကိုဖျက်ဆောက်ထားတဲ့အီယာမကျွန်းတရာကြီးပဲဖြစ်ပါတယ်မြန်မာနိုင်ငံမှာထင်ရှားကျော်ကြားတဲ့တရာစင်းမဟုတ်ပဲမြန်မာနိုင်ငံကိုလာရောက်လဲပတ်တဲ့ကဘာလက်ခီးသွားတွေကြားခဲ့စားတဲ့အပြင်ကဘာထိပါတိတဲ့အမှတ်တမ်းဝင်တရာကြီးပဲဖြစ်ပါတယ်ဥပိန်တရာကြီးရဲ့အရှိကတော့3969ပေးရှိလျတာဖြစ်ပြီးတကမ္ဘာလုံးမှာရှိတဲ့တရာတွေကအရှိဆုံးကျွန်းသားတရာကြီးပဲဖြစ်ပါရင်ဥပိန်တရာကြီးမှာဆိုရင်တော့တိုင်ပေါင်း1086တိုင်ပါဝင်ပြီးအခန်းပေါင်း482ခန်းပါဝင်တယ်လို့သိရပါရင်ဥပိန်တရာကြီးဟာကမ္ဘာပေါ်မှာအရှိဆုံးကျွန်းသားတရာကြီးဖြစ်တဲ့အပြင်တမိုင်းကြောင်ကလည်းထူးခြားတယ်လို့ဆိုရမှာပါဥပိန်တရာကြီးကိုဆောက်လုပ်မှုနဲ့ပတ်သက်လို့တော့အငင်းပွားစရာတမိုင်းကြောင်တွေများစွာရှိတဲ့အပြင်ကောင်းတဲ့ရွယ်ချက်နဲ့ဆောက်လုပ်ထားတဲ့တရာကြီးမဟုတ်ဘူးလို့လည်းပြောကြသလိုအလူတန်းအနေနဲ့ဆောက်လုပ်ထားတဲ့တရာကြီးဆိုပြီးလည်းပြောကြပါရင်ဥပိန်တရာကြီးကိုတော့တောင်တမန်တရာလို့လည်းခေါ်တာဖြစ်ပြီးကုန်းမောင်ခေပကံမင်းလက်ထက်1209ခုနှစ်အမရပူရမြို့ဝန်ဥပိုင်ဆက်နဲ့မြို့စည်းမောင်ပိန်တို့ကဦးစီးဦးဆောင်ဆောင်လုပ်ခဲ့တယ်လို့သိရပါတယ်။အမရပူရမြို့ဝင်ဖြစ်တဲ့ဥပိုင်ဆက်ကတော့မြို့ဝင်ဖြစ်မလာခင်မှာပကံမင်းရဲ့ဒလိတ်ဆန်ရေးရာကျွမ်းကျင်သူဖြစ်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်။အဲဒီခုနှစ်တက္ကရီတုန်းကအုပ်ချုပ်ခဲ့တဲ့ပကံမင်းဟာလောင်ဝင်းစားကိုအလုံးဝါသနာထုံတာဖြစ်ပြီးသူဝါသနာပါတဲ့လောင်ဝင်းစားကတော့ဒလိတ်ဆန်တွေတိုက်ပွဲပဲဖြစ်ပါတယ်။ဒီပကံမင်းဟာကြက်တိုက်တာကိုလည်းနှစ်သက်သလိုတခြားသောဒလိတ်ဆန်တွေတိုက်တာကိုလည်းနှစ်သက်တဲ့အတွက်နေစဉ်နေတိုင်းလိုလိုဒလိတ်ဆန်တိုက်ပွဲတွေကိုပြုလုပ်နေရှိပါတယ်။အခုလိုဒလိတ်ဆန်တိုက်ပွဲတွေကိုပြုလုပ်တဲ့အချိန်မှာဘယင်ကြီးရဲ့အကြိုက်ကိုသိပြီးဒလိတ်ဆန်တွေမျိုးစုံကိုတနည်းနဲ့မျိုးမယိုးရအောင်တိုက်ပွဲကျင်းပပေးတာကတော့တောင်တမန်အင်းကြီးရဲ့တဖက်မှာရှိတဲ့ဘိုင်ဆက်ဆိုသူပဲဖြစ်ပါတယ်။ဘိုင်ဆက်ဆိုသူဟာပကံမင်းရဲ့အကြိုက်ကိုသိရမှုလို့ကြက်ငှက်အစားတွေဒလိတ်ဆန်တွေကိုပါဖမ်းဆီးပြီးတိုက်ပွဲတွေကျင်းပပေးသလိုတခြားသောဒလိတ်ဆန်တွေကိုပါဖမ်းခေါ်ပြီးကစားပွဲတွေနေစဉ်နဲ့အမျှပြုလုပ်ပေးလေရှိတာပါ။ပကံမင်းကြီးကတော့သူ့ရဲ့ဝါသနာဖြစ်တဲ့ဒလိတ်ဆန်တိုက်ပွဲတွေကိုကောင်းကောင်းမွန်မွန်ကျင်းပပေးနေတဲ့ဘိုင်ဆက်အတွက်တော့ယာရုကြီးကြီးတခုကိုချီးမြှောက်ပေးလိုက်ပါရင်အဲ့ဒီယာရုကတော့အမရပူရမြို့ဝန်ဥပိုင်ဆက်ဆိုတာပါပဲဥပိုင်ဆက်နဲ့အတူတူချီးမြှောက်ချင်းခံခဲ့ရတာကတော့သူ့ရဲ့တပည့်မျိုးစည်းဖြစ်သူမောင်မိတ်ဆိုသူပါဘယင်ကြီးဟာဒီတိုင်းလိုလိုအပြောအပါတွေနဲ့ဒလိတ်ဆန်တိုက်ပွဲတွေမှာပါချိန်ကုန်နေရှိတာဖြစ်ပြီးလိုင်းမီအီယာတွေကိုစိတ်ဝင်စားပဲညီတော်မင်းသားနှစ်ပါးနဲ့သာလွှတ်ထားလိမ့်ရှိပါရင်ဒီညမှာအငင်းပွားစရာရှိတဲ့တမိုင်းကြောင်းတစ်ခုကိုပရိသတ်ကြီးတို့ကိုပြောပြပေးပါမယ်ပထမတမိုင်းကြောင်းကတော့အခုလိုဘယင်ကြီးကဒိုင်းမီရီယာတွေကိုစိတ်ဝင်စားတာကိုအခွင့်ကောင်းယူပြီးအမရပူရမြို့ဝန်ဘိုင်ဆက်နဲ့တပည့်ဖြစ်သူမောင်ပိန်တို့ဟာနိုင်ငံရေးပုံကံမှုအတွက်စူးစမ်းခဲ့တယ်လို့သိရပါတယ်။ပကံမင်းကြီးရဲ့အာဏာကိုပုံကံမှုအတွက်လူဝင်အားစုဆောင်မှုဥပိန်တရာဆိုတဲ့တရာကြီးကိုဆောင်းလုပ်ခဲ့တယ်လို့ပြောကြပါတယ်။ပကံမင်းကြီးဟာနောက်ပိုင်းမှာတော့သူခန့်အပ်ထားတဲ့မြို့ဝင်ဘိုင်ဆက်နဲ့မြို့စည်းမောင်ပိန်တို့ဟာအရန်ကုန်မှတောင်းကျမ်းနေတဲ့စွာကိုသိရပြီးသူတို့ကိုအပြစ်ပေးတဲ့အနေနဲ့ကွပ်မျက်လိုက်တယ်လို့သိထားပါတယ်။နောက်ထပ်တမိုင်းကြောင်တစ်ခုကတော့မြို့ဝင်ပိုင်ဆက်တဲ့မြို့စည်းမောင်ပိန်ဟာစိတ်ထားကောင်းတဲ့သူတွေဖြစ်ကြပြီးတောင်တမန်တရာကြီးခေါ်ဥပိန်တရာကြီးကိုအများပြည်သူသွားရေးလာရေးဖြောင့်တန်းစေဖို့အတွက်ဆောင်းလုပ်ပေးခဲ့တယ်ဆိုပြီးပြောကြပါရင်လူငယ်တဲ့နေပေါင်းများစွာတုန်းကအမရဘူရမြို့ဟာတနေ့ကိုနှစ်လကျော်လောက်ရေလွှမ်းမှုလေးရှိပြီးဒီနေရာမှာနေထိုင်ကြတဲ့ပြည်သူပြည်သားတွေအနေနဲ့ရေတက်ချိန်ဆိုလို့ရှိရင်သွားရေးလာရေးမှာအခက်အခဲတွေများစွာရှိပြီးစီးပွားရေးကြဆင်းမှုတွေဖြစ်ခဲ့ပါတယ်။ဒါအပြင်ကမှဖျားဖူးချင်တဲ့သူတွေဟာလည်းလွယ်လွယ်ကူကူသွားလို့လာလို့မရတာကြောင့်မို့လို့အခက်အခဲတွေအများကြီးတွေ့နေကြတာပါအခုလိုအခက်အခဲတွေများစွာရှိနေတာကြောင့်မို့လို့ပဲအများပြည်သူအဆင်ပြေစေဖို့အတွက်ဥပိန်တရာကြီးခေါ်တောင်းတမန်တရာကြီးကိုအဆောက်လုပ်ပေးခဲ့တယ်ဆိုပြီးတော့ပြောကြပါရင်ဒီအကြောင်းအရာနဲ့ပတ်သက်လို့တော့အထောက်အထားတချို့ရှိပါတယ်မြန်မာနိုင်ငံရဲ့အခိုင်အမာဆုံးအထောက်အထားတွေကိုစုစည်းထားတဲ့မြန်မာဆွေဆောင်ကျမ်းကြီးမှာဆိုရင်ဗကံမင်းလက်ထက်ကမြို့စည်းမောင်ပိန်သည်ထိုအင်းကိုဖျက်၍တစ်သားတရာကြီးတစ်ခုဆောက်လုပ်လှူဒန်းခဲ့ရာယခုတိုင်ရှိသေးသည်တောင်းတမန်ရင်တစ်ဖက်တွင်ဗကံမင်းတီထားခဲ့သောကြောက်တော်ကြီးဖျားရှိသည်လို့ဖော်ပြထားပါတယ်အချက်လက်ဒီခိုင်မာတောင်းတင်းတဲ့မြန်မာဆွေဆောင်ကျမ်းကြီးမှာတော့မျိုးစည်းမောင်မိန်ကလူရန်ခဲ့တယ်လို့ဖော်ပြထားတာဖြစ်တဲ့အတွက်ထိုခေတ်ခါကဗျာပုပြည်သူတွေရောစီးပွားရေးလုပ်ကိုင်ခြင်းနဲ့အများပြည်သူတွေအတွက်ကောတရာကြီးကိုဆောက်လုပ်လူရန်ခဲ့တယ်ဆိုတာအထောက်အထားတစ်ခုအနေနဲ့တွေးရှိရတာပဲဖြစ်ပါတယ်မျိုးစည်းမောင်မိန်နဲ့ဥပိုင်ဆက်ဆောက်လုပ်ခဲ့တာဥပိန်တရာကြီးနေစင်းနဲ့မဟုတ်ပါဘူးဇကျင်းဝါချောင်းကိုဖျက်တဲ့တောင်ကြီးတရာဟင်းသာတရာဗဘဲတန်တရာဘုံအိုးတရာဇကျင်းဝါတရာကောက်ကူရိုက်တရာများကိုလည်းဆောက်လုပ်ခဲ့ပါသေးတယ်တရာဆောက်ဖို့အတွက်လိုအပ်တဲ့ဗဘဲသမားတွေနဲ့လက်သမားတွေနေထိုင်မှုအတွက်လည်းဗဘဲရွာနဲ့လက်သမားရွာကိုလည်းတည်ပေးခဲ့ပါတယ်နောက်ထပ်ပြောစရာကျွန်တော်ကတော့ပကံမင်းကဘားကြောင့်သူတို့နှစ်ယောက်ကိုဖမ်းပြီးတော့ကွပ်မြတ်ခဲ့တာလေအကြောင်းရင်းကတော့အဲ့ဒီခေတုံးကသွေးထိုးလုံဆောင်မှုတွေများစွာရှိခဲ့လို့ပါမြို့ဝင်ပိုင်ဆက်တဲ့မြို့စည်းမောင်ပိန်တို့ဟာဘယင်ကြီးရဲ့လေးပေးခြင်းကိုခံရပါတယ်ဒီတွေ့ကြောင့်ပဲအမြဲလိုလိုသွေးထိုးခံနေရတာဖြစ်ပြီးမင်းလိုလိုက်မင်းကြိုက်မဆောင်နိုင်တဲ့အချိန်မှာပဲကွပ်မြတ်ခံခဲ့ရတာဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်လို့လည်းအထောက်အထားတချို့ရှိပါသေးတယ်ကုန်းမောင်ဆက်မဟာရာဇဝင်ကြီးတတိယအတွဲစာမျက်နှာ8688ရောက်ဥပိုင်ဆက်ငပိန်နဲ့တကွငါရွှေဘောငမုံငါရှင်ကလေးငကြားကြီးငကြံတို့ကွပ်မြတ်ခြင်းခံရပါသေးသည်အနည်းသောအခါဗကံမင်းကိုယ်တိုင်သူ့အချစ်ဆုံးဥပိုင်ဆက်ကိုမသက်ရှင်မဲ့တက်ခရကြောင့်
အဝယောက်တန်တွင်ဖော်ပြထားပါတယ်။ဥပိန်တရာကြီးနဲ့ပတ်သက်တဲ့တမိုင်းကြောင်းနှစ်ခုကတော့ဒီနှစ်ခုပါပဲ။အခုချိန်မှာတော့ဥပိန်တရာကြီးရဲ့တပ်တန်းကနှစ်ပေါင်း160ကျော်လာပြီဖြစ်ပြီးဆွေးမြေမှုတွေရှိလာတဲ့အတွက်2000မြင်းနဲ့နောက်ပိုင်းမှာအကြီးစားပြုပြင်ထိန်းသိမ်းမှုလုပ်ငန်း5ကြိမ်အထိပြုလုပ်ခဲ့ရပါတယ်။မူလပထမတိဆောက်စင်တုန်းကတရာကြီးမှာအခန်းပေါင်း482ခန်းပါရှိပါတယ်။အခုလက်ရှိမှာတော့တမောင်းဝဘေးရန်နေရာတွေကြောင့်အခန်းပေါင်း448ခန်းသာရှိတော့တာပါ။လွန်ခဲ့တဲ့2023ခုနှစ်အောက်တိုဘာလ29ရက်တရင်ကျူလာပြည့်နေ့မိုးလွယ်တနာရီ7မိနစ်ခန့်မှာပဲတရားရဲ့တောင်းသမန်ဘတ်ချန်းတိုင်မတ်339နဲ့340ကြားအခန်းတကန်ပြိုကျမှုလည်းဖြစ်ပွားခဲ့ပါတယ်ပြိုကျသွားတဲ့အကြောင်းရင်းကတော့ဘာသာဘာဝဘေးရန်နေရာများကြောင့်မှမဟုတ်ပဲတရားဘုံကိုလာရောက်လဲပတ်တဲ့သူများပြားလွန်တော်မှုလို့ရှေးအောင်တရားကြီးတစ်စင်းနေနဲ့အခုလိုဝိတ်တွေကိုမခံနိုင်တော့ပဲအလေးချိန်မညီမျှတာကြောင့်ကြိုးကျမှုဖြစ်ခဲ့တာဖြစ်ပါတယ်ဥပိန်တရားကြီးဟာဆိုရင်မြန်မာနိုင်ငံရဲ့တမိုင်းဝင်းအမွေအနေနဲ့လည်းဖြစ်တယ်လို့ကောင်းမရှိသောကြိုးတည်သားတရားကြီးဖြစ်တော်မှုလို့ထိမ့်သိမ့်နိုင်သလောက်တော့ထိမ့်သိမ့်ကြပါအောင်လို့ပြောရင်ဒီနေ့စီစဉ်လေးကိုနှီးအောင်ချုပ်လိုက်ပါတယ်အဆောင်ကြီးရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ